အားလုံးမင်္ဂလာပါအခုသင်ခန်းစာကတော့ Microsoft account create လုပ်တဲ့သင်ခန်းစာပဲဖြစ်ပါတယ်သင်ခန်းစာလေးမစတင်ခင်ကျွန်တော်ရဲ့ channel လေးကို subscribe လေးလုပ်ထားလိုက်ပါတယ်နောက်ထပ်သင်ခန်းစာအသစ်တင်နိုင်သိရှိနိုင်ဖို့အတွက်ဘေးနားခေါင်းလောင်းလေးကိုလည်းနှိပ်ခဲ့နိုင်ပါတယ်ဟုတ်ကဲ့အားလုံးကျေးဇူးတင်ပါတယ်အဲ့တော့အရင်ဆုံးကျွန်တော်ဒီ Microsoft account ကို create လုပ်မယ်ဆိုရင်ကျွန်တော်ဒီ computer ရဲ့ဘယ်အောက်ထောင်းကကျွန်တော်ဒီ step ပေါ့နော် step ကိုတစ်ချက်နှိပ်ပါနှိပ်ပြီးတော့ကျွန်တော်ဒီမှာ Microsoft Store ဆိုတာရှိပါတယ်ဒါလေးကိုတစ်ချက်နှိပ်လိုက်ပါโอเคဒီနေရာရောက်ပြီဆိုရင်ကျွန်တော်ဒီပေါ်နားလေးမှာလူပုံစံလေးရှိပါတယ်အဲ့ဒါလေးကိုတစ်ချက်နှိပ်လိုက်ပါနှိပ်လိုက်ကျွန်တော်ဒီမှာ sign in ဆိုတာရှိပါတယ်အဲ့ဒါလေးကိုအဲ့ဒီမှာကျွန်တော်အခုမှစပြီးတော့ account create လုပ်မှာဖြစ်တဲ့အတွက်ကျွန်တော်ဒီအောက်က create one ပေါ့နော် create one ဆိုတာကိုတစ်ချက်နှိပ်လိုက်ပါโอเคဒီနေရာရောက်ပြီဆိုရင်တော့ကျွန်တော်ဒီပေါ်မှာကျွန်တော်ရဲ့ Gmail လိပ်စာပေါ့နော် Gmail လိပ်စာလေးထည့်ပေးရပါမယ်gmail.ch.com ပေါ့နော်ပြီးတော့ရင် next ကိုတစ်ချက်နှိပ်ပါမယ်နှိပ်ပြီးတော့ကျွန်တော်ဒီမှာ password ပေါ့နော် password ရိုက်ထည့်ပေးရမယ် okay password ထည့်ပြီးသွားပြီဆိုရင်ကျွန်တော်ဒီဘက်က next ပေါ့နော် next ကိုတစ်ချက်ထပ်နှိပ်မယ်နှိပ်ပြီးတော့ကျွန်တော်ဒီမှာ first name last name ပေါ့နော် first name last name ရေးမယ် okay ရေးပြီးသွားပြီဆိုရင်ကျွန်တော်ဒီဘက်က next ပေါ့နော် next ကိုတစ်ချက်ထပ်နှိပ်မယ်နှိပ်ပြီးတော့ကျွန်တော်ဒီမှာ country region ပေါ့နော် region ရေးပေးမယ် region ကတော့သူ default တိုင်းမြန်မာပေးထားတယ်ဆိုရင်တော့ default တိုင်းမြန်မာပေါ့နော် game တခြားနိုင်ငံတွေဖြစ်နေဆိုရင်တော့ကျွန်တော်ဒီဘက်ကမြားလေးကိုတစ်ချက်နှိပ်ပြီးတော့ဒီမှာကျွန်တော်မြန်မာရွေးပြီးပေါ့နော်အဲ့တော့ကျွန်တော်မြန်မာကိုတစ်ချက်နှိပ်မယ်နှိပ်ပြီးတော့ကျွန်တော် birthday date ပေါ့နော် birthday date လေးရွေးပေးမယ်အဓိကကျွန်တော်ဒီ birthday date ကကိုယ့်ရဲ့မွေးနေ့ date မှန်စရာမလိုဒါပေမဲ့ကျွန်တော်အနည်းဆုံး session နဲ့ပေါ့နော် session နဲ့တော့ပြည့်ရမယ်အဲ့တော့ကျွန်တော်ဒီမှာကျွန်တော်ရွေးမယ်ဒီကိုကျွန်တော်1လောက်ပဲထားမယ်194ပေါ့နော်ပြီးတော့ရင် next ကိုတစ်ချက်နှိပ်မယ် okay ပြီးတော့ကျွန်တော်ဒီမှာကသူက verify email ဒီကျွန်တော်ထဲခုနကတော့ထည့်လိုက်တဲ့ Gmail လိပ်စာကိုသူကဒီ enter code ပေါ့နော် code number လေးတောက်ပို့လိုက်မယ်အဲ့တော့ကျွန်တော်ဒီမှာကတခါတည်းကျွန်တော်ဒီ Google Chrome ကနေ Gmail ဖွင့်ထားတာရှိတယ်ဒီ inbox ကိုတစ်ချက်နှိပ်လိုက်ဒါဆိုရင်ကျွန်တော်အခုပို့ထားတယ်ကျွန်တော်ဒီ Microsoft account verify email code လေးရှိတာပေါ့နော်အဲ့ဒီကနေအဲ့ကျွန်တော်ဒီ code လေးပေါ့နော်ဒါလေးကိုကျွန်တော် copy ယူလိုက်မယ်ယူပြီးရင်ကျွန်တော်ဒီ Microsoft ကိုပြန်သွားမယ်ဒီနေရာမှာ paste ချလိုက်မယ်ပြီးတော့ကျွန်တော်ဒီရဲ့ next ပေါ့နော် next ကိုတစ်ချက်နှိပ်မယ်ပြီးတော့ဆိုရင်ဒီ next ကိုတစ်ချက်ထပ်နှိပ်မယ် okay ဒါဆိုရင်ကျွန်တော်ဒီမှာ account create လုပ်လို့ရသွားပြီပေါ့နော် create လုပ်လို့ရသွားပြီဆိုရင်ကျွန်တော်ဒီခုနကတော့ sign in လုပ်ခဲ့တဲ့နေရာလေးပေါ့နော်ဒါလေးကိုတစ်ချက်နှိပ်ကြည့်ပါဒါဆိုရင်ကျွန်တော်ခုနကတော့ကျွန်တော်ဒီနေရာမှာ sign in လို့ပေါ်တယ်အခုကကျတော့ကျွန်တော်ဒီ Gmail လိပ်စာနဲ့ဒီမှာ sign out ဆိုပြီးတော့ပေါ်နေပေါ့နော် sign out လို့ဘာလို့ပေါ်တာလဲဆိုတော့ကျွန်တော်အခုက Microsoft account create လုပ်ပြီးသွားပြီကျွန်တော်ဒီ create လုပ်တာ complete ဖြစ်သွားပြီဖြစ်တဲ့အတွက်ကျွန်တော်ဒီမှာ sign out လို့ပေါ်နေပါနော် okay ဒါဆိုကျွန်တော်ဒီ Microsoft account ရပြီဆိုရင်ကျွန်တော်ဒီ Microsoft Store မှာကျွန်တော်ဒီ application တွေပေါ့နော် application တွေကျွန်တော် game တွေကို download ဆွဲလို့ရပါပြီအဲ့တော့ကျွန်တော်ဒီမှာနမူနာအနေနဲ့ကျွန်တော်စီ application တစ်ခုပေါ့နော် application တစ်ခုကိုကျွန်တော် download ဆွဲပြမယ်ဒီမှာကကျွန်တော်ဒီ Facebook က install လုပ်ပြီးသားဖြစ်နေလို့ပေါ့နော်အဲ့တော့ကျွန်တော်ဒီ Messenger ပေါ့နော် Messenger ဆိုတာလေးကိုတစ်ချက်နှိပ်လိုက်မယ်နှိပ်ပြီးတော့ကျွန်တော်ဒီဘက်မှာ get ဆိုတာရှိတယ်အဲ့ဒါလေးကိုတစ်ချက်နှိပ်လိုက်ပါဒီ download ဆွဲတာကတော့ကျွန်တော် connection ပေါ်မူတည်ပြီးတော့အချိန်ကြာတာနဲ့မြန်တာတော့ရှိမှာပေါ့နော်အဲ့တော့သူရဲ့ file size က 80MB ရှိရနော်ဒီ Microsoft Store ကနေ application တွေ download ဆွဲရင်ကြတော့ကျွန်တော်ဒီ download ကျွန်တော်ဒီ get ဆိုတာလေးတစ်ချက်နှိပ်လိုက်တာနဲ့သူက download ဆွဲမယ် download ဆွဲပြီးတာနဲ့တခါတည်းသူက install လုပ်တော့မှာပေါ့နော်ဒါဆိုကျွန်တော်ဒီမှာ install လေးလုပ်ပြီးသွားပြီ open လို့တန်းပြနေပါနော်အဲ့တော့ကျွန်တော်ဒီကောင် minimize နဲ့ပိတ်လိုက်မယ်နော် okay ပိတ်ပြီးသွားပြီဆိုရင်ကျွန်တော်ဒီ download ဆွဲလိုက်တဲ့ဟာကကျွန်တော်ဒီ desktop ပေါ်မှာရောက်မနေသေးဘူးပေါ့နော် desktop ပေါ်မှာရောက်မနေသေးဘူးဆိုရင်ကျွန်တော်ဒီရဲ့ stack ကိုတစ်ချက်နှိပ်ကြည့်ပါဒါဆိုရင်ကျွန်တော်ဒီပေါ်ဆုံးမှာကျွန်တော်ဒီ messenger ဆိုပြီးတော့ရောက်နေပါပြီဒီကနေလည်းကျွန်တော်တစ်ခါတည်း double click နှိပ်ပြီးတော့သုံးလို့ရတယ်ကျွန်တော်ဒီလိုမှမသုံးချင်ဘူးကျွန်တော် desktop ပေါ်တင်ချင်တယ်ဆိုရင်သူ့ကို click တစ်ချက်ပေါ့နော် click တစ်ချက်ကိုနှိပ်ပြီးတော့ကျွန်တော်ဖိပြီးတော့ဒီဘက်ကိုဆွဲလိုက်ပါဒါဆိုရင်ကျွန်တော်ဒီ desktop ပေါ်ကို messenger ရောက်သွားပြီပေါ့နော်သုံးမယ်ဆိုရင်တော့သူ့ကို double click နှိပ်ပြီးတော့ကျွန်တော်ဒီ Facebook account log in ဝင်ပြီးတာနဲ့သုံးလို့ရပြီပေါ့နော်နောက်တစ်ခုကျွန်တော် game လေးတစ်ခု download ဆက်ပြမယ်နော်
ဒီမှာကျွန်တော် message ကို download ဆွဲထားတဲ့နေရာရောက်နေပါတော့အဲ့တော့ back နဲ့ပြန်သွားမယ်ဆိုရင်ကျွန်တော်ဒီရဲ့အများလေးတစ်ချက်နှိပ်လိုက်ဒါဆိုရင်ကျွန်တော်ဒီနေရာရောက်သွားပြီအဲ့ဒီမှာကျွန်တော်ဒီတစ်ခုပေါ့နော်တခြားတစ်ခု download ဆွဲလိုက်မယ်ဒီဟာလေးကျွန်တော် download ဆွဲလိုက်မယ်နော် download ဆွဲမယ်ဆိုဒီပုံလေးကိုတစ်ချက်နှိပ်လိုက်နော်တော့တစ်ခုတော့ရှိတယ်ကျွန်တော်ဒီ Microsoft Store က download ဆွဲတဲ့ application တွေကအားလုံးတော့ကျွန်တော် free မရဘူးเนาะဒီမှာဆိုရင်သူက USD $41နဲ့ download မယ်သူက free version မဟုတ်ဘူးเนาะအဲ့လိုဆိုရင်တော့ကျွန်တော် download ဆွဲလို့မရဘူးပေါ့เนาะသူကဒီ Facebook Messenger တို့ဆိုရင်တော့ free ပေးထားပါเนาะတချို့ game လေးဆိုလည်း free ပေးထားပါတယ်เนาะအဲ့ဒီမှာပတ်ကြည့်ဆိုလည်းသူက$2ပေးရမယ်ပေါ့เนาะဒီအောက်မှာလည်းသူတခါလေးရေးပေးထားပါတယ်เนาะဒီမှာလည်း$လေးတခါလေးရေးပေးထားတယ်သူကဒီမှာဆိုရင်တော့ဒီအောက်မှာ free တွေပေါ့နော် free တွေရှိမယ်အဲ့တော့ free ကိုတစ်ချက်နှိပ်လိုက်မယ်နော်free ဆိုရင်သူကတစ်ခါတည်း get လို့ပေါ်တာပေါ့နော်အဲ့တော့ get ကိုတစ်ချက်နှိပ်လိုက်မယ်ဒါကတော့ကျွန်တော်နမူနာအနေနဲ့ဆွဲပြ download ဆွဲပြတာပေါ့နော်ဒီမှာဆိုရင် starting download ပေါ့နော်အဲ့တော့ဒီ download ဆွဲတဲ့အချိန်လေးကိုကျွန်တော်စောင့်ပြီးမယ်နော်ဒီ application ကကျွန်တော် 3.58GB ဆိုတော့ဒါတော်တော်လေးကြာပါဘူးเนาะအဲ့တော့ကျွန်တော်ဒီကောင် pass ပဲပြန်နေလိုက်မယ်နော်ဘာလို့ဆိုတော့ကျွန်တော်သင်ခန်းစာဖြစ်တဲ့အတွက်ဒီလောက် file size ကြာတဲ့ဟာတွေတော့ကျွန်တော် down မပြတော့ဘူးနော်ဘာလို့ဆိုကျွန်တော်ညံတာလေးပေါ့နော်ကျွန်တော် file size သေးတာလေးကိုကျွန်တော် down ပြမယ်နော်အဲ့တော့ကျွန်တော်ဒီထက်ကပြန် down မယ်ဆိုတော့ဒီမှာက top free app ဒါ free ရတဲ့ app တွေကကျွန်တော်ဒီ top ဖြစ်တဲ့ဟာတွေပေါ့နော်အဲ့တော့ကျွန်တော်ဒီ CO တစ်ချက်နှိပ်လိုက်မယ်ဒါဆိုရင်ကျွန်တော် free တွေကြီးပဲဖြစ်သွားလိမ့်မယ်နော် okay ရပြီဒီထဲမှာဒီမှာကျွန်တော် Canvas software လေး download ဆွဲလိုက်မယ်နော်သူကလေးတစ်ချက်နှိပ်မယ်ဒီ software ကကျွန်တော်ဓာတ်ပုံလေးတွေကိုကျွန်တော် template အနေနဲ့သူပေးထားတယ်အဲ့ဒါလေးကိုကျွန်တော်ပြင်ပြီးတော့စာတော့ရေးတဲ့ software ပေါ့နော်အဲ့တော့ install တစ်ချက်နှိပ်လိုက်မယ်သူက free တွေဆိုရင်တော့ install နှိပ်လိုက်တာနဲ့သူက download ပြန်တန်းပြီးတော့ဆွဲလိမ့်မယ်နော်အဲ့ကျွန်တော်ဒီ dollar နဲ့ပေးဝယ်ရတဲ့ဟာတွေဆိုရင်တော့ဒါ download ဆွဲလို့မရဘူးပေါ့နော် dollar နဲ့ပေးဝယ်မှသာ download ဆွဲလို့ရမယ်နော်အဲ့တော့ဒီမှာကသူက file size က131 MB ရှိမယ်အဲ့သူက connection ပေါ်မူတည်ပြီးတော့အချိန်ကြာမယ်နော်ဒီမှာဆိုရင် installation ဖြစ်နေပြီ install လုပ်နေပြီဒါဆိုကျွန်တော်ဒီမှာ complete ဖြစ်သွားပြီနော် complete ဖြစ်သွားပြီဆိုရင်ကျွန်တော်ဒီကောင်ကို back နဲ့ပြန်သွားမှာနော်ကျွန်တော်ဒီမှာ Canva application ကတော့ကျွန်တော်တစ်ခါတည်း desktop ပေါ်ရောက်နေတယ်အဲ့လိုမှကျွန်တော်ဒီ desktop ပေါ်ရောက်မနေတဲ့ application တွေပေါ့နော် application တွေဆိုရင်တော့ကျွန်တော်ဒီ stack ကိုတစ်ချက်နှိပ်ပြီးသွားရင်အခုမှ download ဆွဲတယ်ဆိုရင်သူက reset အနေနဲ့အပေါ်ဆုံးမှာပဲရှိမယ်နော်3ရင်းနဲ့မှသူကအောက်ကိုရောက်သွားမယ်အခုမှ download ဆွဲထားတယ်ဆိုရင်တော့ reset အနေနဲ့အပေါ်ဆုံးမှာပဲရှိမယ်နော်အဲ့တော့သူဖြီးပြီးတော့ကျွန်တော်ဒီဘက်ကိုဆွဲလိုက်ပါပြီးရင်ကျွန်တော်ထားခြင်းတဲ့နေရာထားလို့ရတယ်ဟုတ်ပြီနော်ဒါကတော့ကျွန်တော် download ဆွဲတဲ့နည်းပေါ့နော်အဲ့တော့ဖြတ်မယ်ဆိုရင်တော့ကျွန်တော်သူကို select ပေးပြီးတော့ delete နှိပ်လိုက်ပါနော်ဒါဆိုရင်တော့ပြတ်သွားပြီဖြတ်တာကဒီ desktop ပေါ်မှာပြတ်တာနော်ကျွန်တော်ဒီ set ထဲမှာမပြတ်ဒီ start ထဲမှာပြန်ကြည့်မယ်ဆိုရင်ရှိရနော်အဲ့တော့ကျွန်တော်ဒီ step ကိုပြန်သွားမယ်ပြီး back နဲ့ပြန်သွားမယ်ဒီ Microsoft ကကြတော့ကျွန်တော်ဒီ set ထဲမှာကျွန်တော် account create လုပ်ပြီးတော့ sign in ဝင်ထားလိုက်တယ်ဆိုရင်နောက်တစ်ခါကျွန်တော်ဒီကိုပြန်ဝင်မယ်ဆိုရင်လည်းဒီ Microsoft ကိုပြန်နှိပ်မယ်ဆိုရင်လည်းသူကကျွန်တော်ဒီ account sign in ပြန်ပြီးတော့မဝင်ခိုင်းတော့ဘူးနော်အဲ့တော့ကျွန်တော်သူ့ကိုနမူနာအနေနဲ့ပြန်ပြီးတော့ဝင်ပြမယ်နော် start ကိုတစ်ချက်နှိပ် Microsoft Store တစ်ချက်နှိပ်ဒီခါကျတော့ account ကို sign in ပြန်ပြီးတော့ဝင်ခိုင်းမှာမဟုတ်တော့ဘူးเนาะအဲ့တော့ free application တွေတော့ကျွန်တော်တို့အဆင်ပြေသလို download ဆွဲလို့ရမှာပေါ့နော်ဒီပွင့်လေးတော့ခဏဆောင်နော်ပြီးတော့ကျွန်တော်ဒီပေါ်မှာဒီဟာကကျွန်တော်ဒီ user name ရေးခဲ့တဲ့နာမည်လေးအတိုင်းပေါ်နေပါဘောနော်ဒီ account မဖောက်ရသေးဘူးဆိုရင်ကျွန်တော်ခုနကတော့ဒီနားလေးမှာကျွန်တော်ဒီလူပုံစံလေးပေါ့နော်လူပုံစံလေးနဲ့ sign in ဆိုပေါ်နေပါဘောအခုက account create လုပ်ပြီးသားဖြစ်တဲ့အတွက်ကျွန်တော်ဒီ account create လုပ်ထားတဲ့နာမည်နဲ့ကျွန်တော် Gmail လိပ်စာလေးပေါ်နေတာပေါ့ဟုတ်ပြီနော် okay ဒါဆိုတော့ကျွန်တော်ဒီ Microsoft account create လုပ်တဲ့သင်ခန်းစာကိုအားလုံးနားလည်မယ်ထင်ပါတယ်